အရခပီသူပိသားအလုံးကာရပါအင်းနီရခိုင်တက်ကြိုင်းထုံးသွားဆိုင်ဆဲခေါနိုင်ကဆုံလာပိကြော်စီရဲ့ခရိုင်းနဲ့ထုံးလို့စင်လူနိုင်ဂျွမ်လာတရက်စနေနေအာဂန်ဘစ်စ်မီဒီယာ၏ညစာပတ်တော်အစီအစဉ်ကိုအကျွမ်းရှောင်းထညုံနဲ့အတူကျွန်တော်ထွန်းဆောင်တို့ကပရိုပရာပိလာပါစပါဟောပွားရေကိုထွန်းဆောင်ကျွမ်ပါတရားဟိနေပိပါတော်နေကတော့ခါယူရီယိုကိုစိုက်ကုန်စီကဝမ်တွေးထောက်ပေါ်လျင်နဲ့ဘုံလာကေလို့၂ရောက်ထမင်းနေတည်ဆောင်ခါပြီးကစီတယောက်ထမင်းနေဒန်ရာခါပါရင်ဆိုင်ကော်စီကဝန်တွေးထောက်ပေါ်လျက်အသွင်ပြူဘုံကေတိုက်ခိုင်မှုကပေါတော့ဒေတာခံနှစ်ယောက်ထိခိုက်ဒဏ်ရာရခဲ့ပါတယ်။ဆိုင်တွေမှာဆိုင်ကော်စီနဲ့သူတို့လက်ကြိတ်တော်မူစလောင်တီပူပုတ်ကနာပြည်သူတီကိုအနေကျဗိုလ်ချုပ်ပြီးကအကရန်ဖန်မှုတွေပြူလုံးနေဆိုတဲ့တဏှီပါ။အခုပေါ်တရားဝင်နေပြပါတဏှီကိုလည်းတရှင်းလောက်ပြောပါပြပါလား။ဟုတ်ပါတယ်မချန်နီညိုဒီနီညစပယ်မှာနောက်တကယ်တော့ပြပါတဏှီကတို့ခါကိုသူလေးအောက်ရှောင်းနေမြေတော့ဆိုင်ကော်စီတိုင်းလက်နေကလေးပိတ်ခိုင်မှုကဒေတာခံနှစ်ယောက်သိဆုံးမနာခနှစ်ယောက်ဒဏ်ရာတိုင်းကားတဲ့တောင်အနာဒီနိုင်ကဥတောင်ဦးကိုလန်ဆိုတဲ့တရောင်းနဲ့တော်တရောပန်လင်းနဲ့ပတ်သက်လို့တာမရိတာရဲ့အနီရောစီမြက်ကိုကြုံလာဖို့တရောကိုဖိလိပိန်သမဏသတိပြလိုက်တဲ့တရောင်းဒီပါဝါအောက်ကစားတရောင်းဒီကိုပါနောက်ထပ်ကြတာပေါ်ဖိပါရင်မာရှာနီညိုဘောက်ကိုရောင်းဟိနေတဲ့ပရီတွန်တရောင်းဒီကိုအရန်ဆုံးတစ်ခါပရိုဗျူပါလောင်ကောဘော်ရာကိုထန်းဆောင်ကျောင်းမတရားဟိနေပြပါတရောင်းထေကယူရီယိုကိုစိုက်ကုန်စီကဝမ်တွေးထောက်ပေါ်လျင်နဲ့ပုံလာကြလို့နှစ်ယောက်တစ်မိနစ်တည်ဆုံလာပြီးကစီတယောက်တစ်မိနစ်ဒန်လာရဲ့တရောင်းကိုပရိုဗျူချင်ပါတယ်ပုံနာကြမျိုးနဲ့ယူတော်ရွာကိုဒီနေ့ဂျွမ်လာတရာနီမိုထော်ဘက်မှာစိုက်ကုန်စီတန်းကဝန်တွဲလျင်နဲ့ရေရှိုင်းဘုံလာကီလို့စေနေရီစီတယောက်ပါဝါ၂ယောက်ထက်မနည်းတည်ဆုံလာပြီးကစီတယောက်ထက်မနည်းဒန်ရာကြီးလာလို့တရားပရင်တည်ဆုံလာလူဒီမှာမိုကျော်လောင်ခေါ်ဒုတ်ဒုတ်စီနိုင်နဲ့မခိန်မူအေးနှိုက်စီခောင်းနိုင်ကိုဖဲခဲ့ပါရင်ဒီနေ့ဂျွမ်လာတရာနီမိုတော်စီနိုင်လောက်မှာစိုက်ကုန်စီဝန်တွဲလျင်တစည်းစွာယူဒိုရာဟီလူနေရဲခွဲတီသောရီရီချန်ဟီဘွန်ခရလုံကေချာလာရီလိုယူဒိုဒေတာခန်ဒီကပြောဆိုတာပါရင်ယောပုန်ကေမူကောင်မိုကျော်လောင်နဲ့မခင်မိုးအေးစွာနေရာမှာပေါ့ကောင်းချောင်းတည်ဆုံလာရီပဲတခရစီတယောက်တည်းမနစ်မှာလဲပေါန့်နဲ့တန်ရာဟီလာပြီးကယောအထစ်မှာအသံအေးစွန့်ရလူတို့ချို့ဟီလိုလေဆိုပါရင်ယောဘရောင်နေရာဆောက်တို့ချို့လဲပြည်စည်းလောက်ခပါတင်ရင်ဒင်းနေမိုတော်9နိုင်လောက်ကလဲစိုက်ကုန်စီဝမ်တွေးစိုက်ထောက်ဖို့လျင်တစည်းစွာပေါတော်မျိုးနေတေးခုံရာတောဦးမော်တိုးစွန့်ကေခမောရာကိုဘုံကေချာလို့ကေကမောရာသားနှစ်ယောက်မှာဒန်အားလခါပါတဲ့စိုက်ကုန်စီသောအာရခတက်တော်ဤထိုးဆဲဆောင်တိုက်ခိုင်မှုတွေကိုခိုးခိုင်ရမစံဝိုင်းရဲ့အပရာအရှုံကြီးရှုံနေတဲ့အတွက်နဲ့အာရခပြည်သူတွေကိုပိုင်မဲ့ထားပနာဂုံတိုက်ခါမဲ့အောက်တန်းကြအကန့်ဖတ်လိုရည်ဒီနဲ့ဘုံကေတိုက်ခိုက်စွာလန်နဂီပိုက်ခိုက်စွာတွေကိုနင်းစင်ရဲ့ဆက်ဒရက်ဆက်ပြုလို့လို့ဟင်းနေပါရင်နောက်ထပ်အနေနဲ့စိုက်ကုန်စီကဝမ်တွေးစိုက်ထောက်ဖို့လျင်အသွင်ပြူဘုံကေတိုက်ခိုက်မှုကပေါတော့ဒေသခံနှစ်ယောက်ဒန်အားလာရဲ့တရောင်လေးပရိုဗိုက်ချင်ပါရင်ပေါတော်မျိုးနေမှာဒီနေ့ဂျွန်လာတော်နီမိုထော်ရှင်ကစိုက်ကုန်စီတဲကဝမ်တွေးစိုက်ထောက်ဖို့လျက်အသွင်ပြုံဘုံကေတိုက်ခိုက်မှုကဒေသခံနဲ့ဒန်လာလို့တရားဝင်ဒန်ရလာလူဒီမှာပေါတော်မျိုးနေကင်ခမောပိုက်စိန်ရှီရှောဝါရာကကိုထွန်းဝေါ်ရှင်နှိုက်စေကိုနိုင်နဲ့ကင်ခမောရာဦးကျော်တန်တာငော့စီကိုနိုင်ရောဖဲခဲ့ပါရင်ဒီနေ့မိုထော်9နိုင်လောက်ကပါစားပြီးကစိုက်ကုန်စီသာဝမ်တွေးစိုက်ထောက်ဖို့လျက်တစည်းနဲ့ပေါတော်မျိုးနေသဲခုံရာကိုဘုံတီလေးလုံးတုံးမော်တုံးဆန်းကိုခန်းလုံးနဲ့ကင်ခမောရာကိုခနိုင်လုံးကေရှာခါပါရင်ရုပ်ပဲဘုံကေချာမှုကရုပ်ပဲဘုံကေချာမှုကကိုထောင်းဝေါရှိဘေဖက်လမ်းမုံနဲ့မြဲစည်းရိုးမှာဘုံစားဖောင်းဝောင်ပနာပရမတန်တန်တန်အလခါရီပဲဥကျော်တန်တားဤညာဖက်လက်မှာလေဘုံစားထိမှန်တန်ရာဤလာလို့ဆိုရင်လက်ဤမှာရော့တန်အလိုက်လူနှစ်ယောက်ကိုအရေးပေါ်စီကူသားလို့ဟိနေပြီးကကိုထောင်းဝေါရှိကတော့ခါဒန်အပွန်ထိုင်လို့အသံရီစွန့်ရလို့တီးဟီရပါရင်နောက်ထပ်အနေနဲ့စိုက်တွေမှာစိုက်ကုန်စီနဲ့သူတို့လက်ကြိတ်တော်မူစလောင်တီပူပုတ်ပနာပြည်သူတွေကိုအနေကြဘုံကြပနာအကရန်ဖန်မတီပြူးလုံးနေတဲ့တောင်ကိုလေပရိုဗိုက်ရှင်ဝင်စိုက်တွေမှာဒီအဘဲတော်စိုက်ကုန်စီနဲ့စိုက်ကုန်စီလက်ကြိတ်တော်မူစလောင်တီပူပုတ်ပနာပြည်သူတွေကိုနှိတ်ထဲစီနာအနေကြဘုံကြပနာအကရန်ဖန်မတီကျူးလွန်လို့ဟိလို့တရားပါရင်မေလာ30တောင်နေနင်းခေါင်းနှိုင်းနိုင်လောက်ကစိုက်ကုန်စီလက်ကြိတ်တော်မူစလောင်တီဆိုလမ်းနဲ့ကိဆုံမနာစိုက်တွေမျိုးမကြီးမဲ့ငါရကွန်းနဲ့ဒေါ်ခင်းတန်းတို့အင်ကိုဝါရောင်းစီနောင်းပြီးကရွှေငေါ်ကျန်းနဲ့ဖေသာ30ငါးသိန်းကိုဓမြတိုက်ယူဆုံးလာလို့တရားပရင်ရောင်ဘရောင်းစိုက်တွေမျိုးခတောင်ပိုက်ပရောင်ဟီရာနီမော်ဒူလာနဲ့ဥအာရိုရော၂ယောက်စွာခါလဲ200ခန်းစီတန်းအောင်ကစိုက်ကုန်စီတက်ဖွန်ဒီနဲ့ပူပုတ်ပနာခတောင်ပိုက်ချရွာကနေမဆွေချမ်းဖတ်တော့လာရဲရခိုင်သားတောင်နဲ့မူစလောင်၂ယောက်ယူဆုံးလာပြီးဆင်ဝံပြည့်စီသင်္ကားကြောတန်းဖို့ကိုမတရားသိမ်းရောကရန်ဖတ်ယူဆုံးလာလို့တရားပရင်ယောင်နီတူစိုက်တွေမျိုးထောင်ပီရာမာရာသနယာရှောင်းရှောင်းရန်ဖန်ကဲစမှာစိုက်ကုန်စီနဲ့သူတို့လက်ကြိတ်တော့မူစနာဒီကဖန်စီခေါ်ဆိုတခါပြီးခင်ရာသရီပါကဖေသာသိန်း900ရောကျွတ်တော်ခါပနာပြန်လှည့်ပေးတယ်လို့သိရပါတယ်။စိုက်တွေမျိုးနဲ့ကြေတော်ပိုက်ဆိုင်ကလူနေအိမ်ဒီကိုစိုက်ကုန်စီလက်ကြိတ်တော့မူစလောင်ဒီစွာစိုက်ကုန်စီဘက်ကနေတအိမ်ကိုငွေကျပ်သိန်း300ဝယူပနာဖြိုဖျက်နေခဲ့တယ်လို့သိရပါတယ်။
ကောပါပြမရှာနေညိုကိုသူလေးအောက်ရှော်ရင်းနေမီတော့စိတ်ကုတ်စီတိုင်းလန်နဂရီပိတ်ခဲမုံတော့ဒေသခံ၂ယောက်သူစုမနာခနဲ့ယောက်တန်တာတိုင်းခရီးတရမောင်း KNU ကယောင်မြို့သားစေရုံးကိုသူလေးအောက်ရှော်ရင်းနေမီတော့တထုံမွန်းနေနဲ့ဖအိုင်မွန်းနေရောမောင်းစိတ်ကုတ်စီတိုင်းလန်နဂရီပိတ်ခဲမုံဒီကောင်ဒေသခံတိုင်းသောပြည်သူ၂ယောက်သူစုခါရပနာခနဲ့ယောက်ထိခဲ့တန်တာတိုင်းခါကောင် KNU ကဂျွန်လာတရန်နီမှာတတောင်ထောက်မှန်ပါရင်မေလာ၂၀လနေ့မိုးတောင်စီနာရီခွေအရှင်လာမောင်းစိတ်ကုတ်စီတိုင်းခါလာရရှိတဲ့တော့လန်နဂရီကွန်စကန်ကနေဖရော့ဆိုင်ကြီးနေရာဒီတဲ့တော့လန်နဂရီနဲ့ခနိုင်ဂရင်ပဲခဲခါစမှာတုတ်တတိကုန်းရာတုံးတော့လန်နဂရီငေါ်လုံးကြာတော့ပောက်ခွေခါတယ်လို့ဖော်ပြထားပါတယ်။ရန်လန်နဂရီကြာတော့ပောက်ခွေမုံကကိုရင်းလောင်ထဲ30နဲ့35နဲ့ရင်းမာမိုမိုတို့မှာနီရာမာပေါင်ပွေရှောင်းပရိတီဆုံခါရမနာနောက်ထပ်ခနဲ့ရောက်မှလည်းထိခဲ့တဲ့ရိုင်းခါတယ်လို့ဆိုပါတယ်။ရောင်တူရောင်စိတ်ကုတ်စီတိုင်းကလန်နဂရီဒီပိတ်ခိုင်နေမှုဒီကောင်လူနေစစ်တဆုံမှလည်းပြည့်စီခါရတော့သိရပါတယ်။ယောင်ဘရောင်းစိတ်ကိုစီသောပြည်သူတိနေတဲ့ရိုက်ရာဒီကိုလန်နဂရီဒီပိတ်ခဲမှုဒီဘရောင်းလီဂရိုတိတ်ခဲမှုစိတ်ကိုထိုးဝါတော့ဖိုင်စီတာဖဲမှုဒီကိုတစိမ့်မမပူလိုလိုဟင်းနေတဲ့အတွက်အရိုက်သားပြည်သူတိမှလည်းနိမ့်စိန်နဲ့များထိခဲ့သည့်စုံမှုဒီဖိတ်ပိုလိုဟင်းနေတော့သိရပါသည်ဆယ်လဘရီကအန်ဒီနာယကဥတောင်ဦးကွယ်လန်ဆိုတဲ့တရမောင်အမျိုးသားဒီမိုကရေစီဖွေလျှောအန်ဒီနာယကလေးဖိတ်မြန်မာစိတ်တက်ကာကွယ်ရေးဦးစီးချော်လေးဖိတ်ဒီသူရဥတောင်ဦးသောရိုင်းကုန်မြို့မှာဒီနေ့ဂျွန်လာတရန်နေမိုးထားပွေလာကသီဆုံလာကတော့သိရပါတယ်။အသက်60ရှယ်နဲ့ရသူရာဥတော်ဦးစွာအစောရဝေဒနာပါဝောင်းလူကြီးရုကနဲ့စီကူတာမုံခိုင်းနေရှင်သီဆုံလာကြဖိုက်ကောလည်းသိရပါတယ်။သူစားတထောက်ကိုရ20ခန်းခုနဲ့မိုက်ရှလာစင်တရန်နီမှာမွေးဖောက်ကစွာဖိုက်ပြီးခင်တထောက်ကိုရခနိုင်စင်လေးခုနဲ့မိုက်ရှလာရှယ်ရန်နီကနေတထောက်ကိုရခနိုင်စင်ခရာခုနဲ့မိုက်ရှလာခရာနီတီမြန်မာစိတ်တက်မှာကာကွယ်ရေးဦးစီးချော်ပရိုက်တာဝိုင်းထိုင်ဆောက်ရတယ်လို့သိရပါတယ်။ရောင်ဘရောင်းသူစောအမျိုးသားဒီမိုကရေစီဖွေးချောက်ကိုစားတောင်တည်ထောက်ကသူတီထီကတရားဖရပြီးကအမျိုးသားဒီမိုကရေစီဖွေးချောက်ပါတီအောက်ကထားတာဝန်ကိုတထောက်ကိုရရှိစီရှေကုနဲ့ဒီဇံဘာလ3ရက်နေ့ကနေတထောက်ကိုရရှိစီကိုကုနဲ့ဒီဇံဘာလ20ရက်နေ့တီထိုင်းဆောက်ကတော့တရားပါတယ်ရန်နာအမျိုးသားဒီမိုကရေစီဖွေးချောက်နိုင်ကဖရတာဝန်ယူခဲ့ပြီးက NLD ပါတီအရိဂရီဥဆောင်မွန်ကန်နာဒီမှာပါဝင်ခဲ့တဲ့နိုင်ငံရေးသမားတရားဖရကောလည်းတရားပါတယ်တုံတရုံးပန်လီနဲ့ပတ်သက်လို့တမ်လိုက်ထားတဲ့အနီရောစီမဲကိုကြုံလာဖို့တရုတ်ကိုဖိလိပိုင်တတိပီးလိုက်တဲ့တရမောင်တုံတရုံးပန်လီနဲ့ပတ်သက်လို့တမ်လိုက်ထားတဲ့အနီရောစီမဲကိုကြုံလာဖို့တရုံးနိုင်ငံကိုဖိလိပိုင်သမနာဖာဒီနန်မော့ဂော့စ်ဂျူနီယာကမေလာ30တရက်နေ့မှာတတိပီးပရိုဆော်လိုက်ပါတယ်တုံတရုံးပန်လီတို့မှာတရုတ်တောင်ပေါ်ရင်းနဲ့ဖိလိပိုင်တောင်ပေါ်တို့ထိုက်တိုက်တွေ့ဆုံမှုတွေမျောပြလာမနာတောင်မမှုန်တွေပြောင်းနေလာကြကောင်ဒီကုပိုင်တတိပီးလေးရာကြောင့်ဖိတ်တယ်လို့ဖိလိပိုင်သမနာဖာဒီနန်မော့ဂော့စ်ဂျူနီယာကပရိုကရာထားပါတယ်တရုတ်နိုင်ငံ၏လော်ရိုက်တခုခုကဖိလစ်ပိုင်နိုင်ငံသားတယောက်သီဆူမွန်ဖရက်ကေစိတ်ပွေးစားတောင်ပေါ်လော်ရိုက်ဖရက်မှိုက်မနာယုံလော်ရိုက်ပေါ်မူတည်ပြီးကေတုံးတိုင်လာပေါ်လို့လေဆိုပါရင်ယုံဘရအမေရိကန်တရုတ်ပါဝေါင်ကဘာတဝမ်းကကာကွယ်ရေးဝန်ကြီးတဲတောင်းနေရှန်ဂရီလာကာကွယ်ရေးညီလာခံမှာတုံတရုတ်ပန်လေရီနဲ့ပတ်သက်လို့သတိပိခရီလို့လေသိရင်ပါရင်တရုတ်ဘက်ကတော့ဖိလစ်ပိုင်နိုင်ငံသောတရုတ်နိုင်ငံကိုအပေါ်ရှာတိုက်ခိုက်စွာဖိုက်တယ်လို့ပရိုဆိုထားပြီးကေနိုင်နေကံကတော့တုတ်တရုတ်ပန်လေးလေးနဲ့ပတ်သက်လို့တောင်းမမှုတွေပေါ်လို့ပြောင်းနေလာနေကြလို့လည်းသိနေရပါတယ်ကောဘွားကိုထားကြအောင်ဂူတစ်ခါမှာတော့ခါအာဇာတောင်ဒီပောက်ကိုလှည့်ပေးခဲ့ပါမယ် Sorry Brown Flock ကိုအီလာတောင်ဆွဲကူလာရဲ့တောင်ကို provide ချပါမယ်ဂျန်လာတရာနင်းဒီနေ့မိုးတော်စောစောကကစားခါရီ Sorry Brown Flock ဘူးလူပွင့်မှာ private anasa တောင်ကိုပင်နေဒီအဆုံးဖြဲလေကိုငေါကိုနဲ့နေရမနာအီလာတောင်ဆူဖလာဆွဲကူရာရီလို့တရားပါမယ်ယောဘူးလူပွေးစဉ်ပွေးရှင်မီနီကိုစီရဲ့ဘရောင်းအရှင်ဘုံနိုင်ဝဲကစားဆောင်မှာတဖက်သကိုးစီတီးကြခါလို့ပင်နေဒီအဆုံးဖြတ်ပြီးရာအင်နာစာတောင်းကိုလေကိုငါကိုနဲ့အီလာတောင်းနေရလာစပါဆော်ဒီဘရောင်းဖလော့ကိုအီလာတောင်းကသုံးနိုင်ဆိုင်တဲ့ဆွဲခုနေခါကြလေဖဲပေါ်ရင်အီလာတောင်းစွာဒီကိုပေါ်လုံးရာဒီမှာအမှတ်ပြီဖလာစူပါဖလာဘရောင်းဖလာစရဲ့စူဖလာသုံးလုံးဒီဆွဲခုနေခါပေါ်ရင်ဟုတ်ပါတယ်မချာနီညိုဆယ်လဘရီကကွမ်ဒီကိုနေဘရာသဲဘရိတ်ခိုင်းဖို့နာပိုလီတဖို့တူညီမောင်းကားတဲ့တရမောင်းစီရီကလန်နာပိုလီတန်းဇောစပါနေဘရာဟိုအန်တိုနီယိုကွိုင်နီကိုအသောဤနေဘရာရှော့ဘရိတ်ခိုင်းဖို့တဖို့တူမူတိုင်းတဲ့ဖရက်ဂရောမေလာ30တရက်နေ့မှာတတော်နီကဖော်ပြပါရီနာပိုလီတန်းဇောနေဘရာအန်တိုနီယိုကွိုင်နီကိုတနေ့ကိုယူရိုခရောက်တန်းကနေခနိုင်တန်းဒီပီလာဖို့ဖရက်ပင်2020ခနေ့ခုနှစ်ဒီဆာရှော့ရှောက်ဆူလာပါကြဖရက်ဂရောလည်းတရားပါရီနေဘရာကွိုင်နီဇော2020ခနေ့ခုနှစ်မှာရှက်စီတောင်းနဲ့အတူလီဘလော့ကိုစိုက်ခူတိုင်းကပြီးကေ2020ခုနှစ်မှာလည်းအင်တာမီလန်တောင်းနဲ့လီဘလော့ကိုစိုက်ခူနေကမနာဂျူမီနက်စ်တောင်းတဲ့လေးစီရီအေမှာအုံမလမှုတိတိုင်းကဘူးတော့သိနေရပါတယ်
နောက်ထပ်အနေနဲ့ဖိနာပါစီတောင်းကိုကိတ်တွေဖို့နိဗျာမော်ရင်ဟောတဖို့ဂျူမူရာရဲ့တရောင်းနဲ့ဆိုင်ရှင်မော်ရင်တူဂီထိုက်တိကလပ်ဖိနာပါစီတောင်းကိုကိတ်တွေဖို့ပေါ်တူဂီဝါရောင်းနိဗျာကီဂျော်ဆင်မော်ရင်ဟောသောနှောင်းအားနဲ့တဖို့ဂျူမူရာထားလို့တရောင်းဒီမှာဖော်ပြထားစပါယောတဖို့တူချဲရာမော်ရင်ဟောသောဖိနာပါစီအတောင်းနဲ့နှိုင်းနဲ့ဗျာတနှိုက်တတန်းထိုးကောင်းဟိစာချုပ်တဲ့ကိုမကရာဟောင်းရှုပ်ဆုံလာဖို့လို့တရားဝင်နိဗျာမော်ရင်ဟောစွာကုန်ခရဲ့ဇန်နဝါရီလကမြို့မအောင်ကနေထုတ်ပေခံရပြီးကလဲအိမ်မှာအောင်လမ်းမီဖိနေစောပါအသက်ခရော့စင်နဲ့ရနိဗျာမော်ရင်ဟောစွာရှယ်စီမန်ယူဇပန်နဲ့မြို့မအောင်တော်ကိုနိဗျာဂိတ်တွေခါသူဖဲပေါ်ရင်ဟောပါတယ်ဒီနေ့ညစဖက်အတွက်တရောင်းဒီကိုကျွန်တော်ထွန်းဆောင်တဲ့အတူမရှောင်းညိုတို့ကပရိုပရာဘီခါစောဖဲပါတယ်ကျွန်တော်တို့အာရီကန်ပရင်းဆက်စ်မီဒီယာကနေထောက်လောင်းပြီးနေတဲ့သတင်းစီးရီးကို Facebook page, website, YouTube, Telegram channel နဲ့ Google Podcast တို့မှာလေးဝင်အောင်နောက်ထပ်နေပြီးခင် Android ဖုန်းတွေအာရီကန်ပရင်းဆက်စ်မီဒီယာ application ကို Google Play Store မှာ download လုပ်မှာလေးနောက်ထပ်နေပါသေး။အာရီကန်ပြည်သူပြည်သားမိဖပြည်သူပေါ်ရောကျမ်းမာရောင်းလိုက်စိတ်ပွားချမ်းပြီးခင်လက်ရေးကုန်တွေနေရာတွေခက်ခဲကြတဲ့ကနေအယောင်ဆုံးလွှမ်းမြောက်နေပါစီလို့အကျွန်တော်အာရီကန်ပရင်းဆက်စ်မီဒီယာညီကောင်မတို့ကစူတောင်းမိတ်တာပို့တာလိုက်ပါရယ်။နောက်တော့အပီခါလိုလဲကျေးဇူးအထူးတောင်းပါရယ်။